မဇာလီယာဒီချစ်သူသားပန်းပွဲဖြစ်ခဲ့လေဆိုတဲ့ဇာတ်ကောင်းမှာတော့ပြိုကြီးမဲ့အစ်တင်ဆိုတဲ့ဇာတ်ယုံနဲ့ပါဝင်တရုပ်ဆောင်ထားပါရဲ့ရှင်ထူးထူးခြားခြားကတော့အင်းဇာတ်ကောင်းလေးကိုမတက်တခေါက်ပြောထားတာပေါ့နော်ကိုကြီးပါဆိုကိုကြီးပါဆိုစိတ်ပါလား WiFi ရောကိကိကရောအကုန်လုံးပေါ့ပါဝင်တဲ့တရုပ်ဆောင်လေးအားလုံးပေါ့မဇာလီရောကိုမင်းဦးရောပေါ့နော်အကုန်လုံးကဒါနည်းနည်းလေးအရွယ်နုတဲ့အချိန်ကရုပ်ကလေးတွေကိုပြန်ခံစားရတယ်ပေါ့နော်ဟုတ်တယ်ခေကောဆိုင်ရောနှစ်ယောက်လုံးစူးစမ်းထားတဲ့ကားလေးပါသူတို့တွေလည်းအရင်တည်းကဒီကားလေးကိုအားခဲထားကြတာပေါ့နော်ဝန်တောင်းတာစကားထောင်ဖွဲ့တော့လာခွင့်ပြုပါဆိုဒါဆိုလည်းလွယ်ပေါ့ဗျာကလကာမကြီးကြောက်အဲ့ဒါရီစားစကားကြီးဒီပေါ်ကလေးကိုချက်လိုက်ညာလေးမိနာမကိုရရှိနေတယ်ဟုတ်တာပါညာလေးကပန်းလေးတစ်ပွင့်ဆိုပါဒီကားလေးကတော့လွန်ခဲ့တဲ့6နှစ်ကရက်ခဲ့တာလေးပဲဖြစ်ပါတယ်။အာရှုခင်းနေလဲရမ်းလှတယ်။မဆာလေးတို့လည်းအချိန်တွေအများကြီးပေးပြီးတော့ရိုက်ခူးခဲ့တဲ့ဇာတ်ကားလေးဖြစ်ပါတယ်။အာဒီကားလေးကိုကြည့်ရဲဆိုရင်ပေါ့နော်အဲ့လိုပေါ့နော်ကိုယ်တွေအခုအသက်ကကိုယ့်ကိုယ်ကိုနင်းကြီးလို့ကြီးမှန်းမသိဘူးကြီးနေတာပေါ့နော်။ကိုယ်ကဘလောက်ပဲနူးတယ်ပဲလို့ပြောပြောဒါပေမဲ့ဒီကားကိုကြည့်လိုက်တဲ့အခါမှာတော့ကိုယ်ကပိန်ပိန်လေးတေးလေးအဲ့လိုပေါ့နော်အကုန်လုံးပဲကိုယ်တွေမလားဆိုတော့မဟုတ်ဘူး။ဆိုင်ဆိုင်ရောကိကိကရောအကုန်လုံးပေါ့ပါဝင်တဲ့တရုပ်ဆောင်လေးအားလုံးပေါ့မဆာလေးရောကိုမင်းဦးရောပေါ့နော်အကုန်လုံးကဒါနည်းနည်းလေးအရွယ်နုတဲ့အချိန်ကရုပ်ကလေးတွေကိုပြန်ခံစားရတယ်ပေါ့နော်အဲ့ဒါလေးကတော့အမှတ်တရပါပဲဟုတ်အလုံးမောဆရာရေလို့ကတော့မရှိပါဘူးဟိုဘာဖြစ်လို့လဲဆိုတော့ဟိုဒီကားလေးကိုတော့အဲ့လိုမျိုးပေါ့နော်ညှော်နေမိတာတော့အမှန်ပဲဘာလို့လဲဆိုတော့ဒီကားထဲမှာမဆာလေးကအင်းသူပေါ့အင်းသူအပြိုကြီးမအေးတင်ပေါ့နော်မအေးတင်နောက်ပြီးတော့လဲဒီအင်းစကားကိုလည်းမတက်တခေါက်နဲ့ပြောထားတယ်မတက်တခေါက်နဲ့ပြောထားတဲ့အတွက်ဒီလိုကာရိုက်တာမျိုးကိုတစ်ခါမှတရုပ်ဆောင်ထားတာမရှိသေးဘူးဒီကားလေးကဒါပထမဦးဆုံးကားလေးပဲဖြစ်တယ်ဒါကြောင့်မလို့ပေါ့နော်မဆာလေးအနေနဲ့စိတ်လဲလှုပ်ရှားတယ်အာပရိသတ်တွေအားလုံးအနေနဲ့လည်းဘာပဲဖြစ်ပေါ့နော်အင်းစကားစစ်စစ်ကိုမပြောတတ်ပေမဲ့လည်းမဆာလေးတို့တတ်နိုင်ဆုံးစူးစမ်းတရုပ်ဆောင်ထားတဲ့တရုပ်ဆောင်မှုတွေအားလုံးဟာပရိသတ်တွေအတွက်တော့ချစ်ဖို့ကောင်းနေမယ်ဆိုတာကိုပေါ့နော်မဆာလေးပြောရဲပါတယ်ဟုတ်ကဲ့ဒါပေမဲ့ဒါတောင်ကိုရီနော်ဒါတခန်းလောက်ပဲကြည့်ရသေးတာအခုဒီနေ့မှအကုန်မဆာဆုံးကြည့်ရမှာလေဟုတ်ဟုတ်ဒီကားတင်တဲ့ခါကျတော့မဆာလေးတို့ခက်ခဲခက်တာကိုတို့ပေါ့နော်ခက်ခဲတာပေါ့ခက်ခဲတာပေါ့သူကစွားသေးလားအဲ့လိုသွားတာကိုတားနဲ့စနဲ့ကိုသွားလို့ပြောရတာလीနော်ပြောရတဲ့ခါကျတော့ကို့ထိုင်ရလောက်ကိုအရင်ဆုံးကိုဒီပြောနေကြမြန်မာစကားအတိုင်းကိုအရင်ကျက်လိုက်တယ်ပြီးတော့မှကိုထည့်ရမယ့်ဟာလေးတွေကိုအဲ့အင်းသူတယောက်နဲ့တိုင်ပင်ပြီးတော့ထည့်ရတာပေါ့ဟုတ်ဟွေးမိုက်တင်လုံးလုံးမမြင်လိုက်ဘူးဗျာမရှိပါဘူးတမင်တကာများမမြင်ကြအောင်ဆောင်းသွားလာလို့အော်မိုက်တင်ကလည်းကဆက်ကလက်တည်းမဆောင်တော့အဆောလည်းထဲဝင်ထိုင်အောင်အဲရခိုင်စကားနဲ့လည်းနည်းနည်းခက်ဆင်ဆင်သလိုဖြစ်သွားတာပေါ့နော်တကယ်တော့အင်းစကားပါရှင့်အင်းစကားပါဟုတ်ဟုတ်အာဒီကားထဲမှာတော့ကိုကြီးကိုပါဆိုးပေါ့ကိုမင်းဦးပေါ့နော်ကိုကြီးကိုပါဆိုးပြိုကြီးတယောက်နေနဲ့တစ်ဖက်သက်လိုက်ကြိုက်တာပေါ့ကိုကအင်းသူပြိုကြီးပေါ့နော်အဲ့လိုမျိုးလိုက်ကြိုက်တဲ့အခန်းကနေပြီးတော့ပါဝင်တရုပ်ဆောင်ထားပါတယ်ဟုတ်ဟုတ်တယ်ခစ်ကောဆိုင်ရောနှစ်ယောက်လုံးစူးစမ်းထားတဲ့ကားလေးပါသူတို့တွေလည်းအရင်တည်းကဒီကားလေးကိုအားခဲထားကြတာပေါ့နော်ဒီကားလေးထွက်လာရင်တော့ဘာပဲဖြစ်ဖြစ်ပေါ့နော်သူတို့ဟိုအရန်လဲစူးစမ်းတရုပ်ဆောင်ထားတဲ့အတွက်ပေါ့နော်သူတို့အနေနဲ့အာဒါအာမျောလင်းချက်လေးတခုပေါ့လေအဲအခုကြာမှဒါကတော့ဟိုအချင်းနေအကြောင်းအကြောင်းကြောင့်အခုကြာမှအာယုံတင်ရတဲ့ခါကျတော့လေဒါဘာပဲဖြစ်ဖြစ်ပေါ့နော်အာ6နှစ်ကြာသွားတဲ့ကာလကြီးမှာတော့ဒါဘာပဲဖြစ်ဖြစ်အခုယုံတင်ရပြီဆိုတော့လေပျော်စရာကောင်းပါတယ်ဟုတ်ဟုတ်အဲ့တော့ကိကိဆိုလည်းရမ်းချစ်စရာကောင်းတယ်ဟုတ်တယ်ဟုတ်တယ်ချစ်စရာလေးဟုတ်တယ်ကိဆိုလည်းလေကိကမြင်မလားအဲ့လိုမျိုးမဆာလေးကြည့်လိုက်ရတာအခု trailer တွေထဲမှာလေအာတင်ထားတဲ့ပုံလေးတွေတပ်ပုံလေးတွေအဲ့မှာပေါ့နော်နောက်ပြီးတော့အဲ့ဟို short video လေးတွေကအစပေါ့နော်ခစ်ကလည်းတော်တော်လေးကိုချစ်စရာကောင်းတယ်အဲ့လိုဆိုင်းဆိုင်းဆိုလဲတော်တော်လေးငယ်သေးတယ်လေအဲ6နှစ်ဆိုတော့လည်းဘာဖြစ်လဲငယ်ကြသေးတာပေါ့အားလုံးရဲ့ညူပြို့မှုတွေကိုမြင်ရမှာပါဟုတ်တယ်ဟုတ်တယ်ရိုက်ကွင်းနေရိုက်ချက်တွေအရှုခင်းနေရတော့ဟာ share ပဲအာဘာလို့လဲဆိုတော့တနေ့မှတစ်စင်းနှစ်စင်းလောက်ပဲရိုက်တာလေဘာလို့လဲဆိုတော့အရန် quality ကောင်းအောင်ဆိုပြီးတော့တိတိချာချာလေးရိုက်ခဲ့တာ哦ဘယ်လိုပြောရမလဲ driver ရောစကားတကားလုံးအနေနဲ့ရောဆိုရင်တော့ဒါမှန်းတင်တာပေါ့လေနော်ရိုက်ချက်တွေရောအဲဆိုတော့
ဒါမဆာလေးအခုကြည့်ပြီးမှပဲပို့ပြီးတော့တည်မှာပါတကားလုံးလေဟုတ်အာအင်းသူအနေနဲ့တရုတ်ဆောင်ရတာမှာသဘောချပါတယ်ဘာလို့လဲဆိုတော့ဒီလိုမျိုးအင်းစကားလေးကိုအဲ့လိုမျိုးပေါ့နော်ကိုလိုက်လန်းလိုက်လို့မိတလောက်လေးပြောတတ်ပြီးတော့ပေါ့နော်အဲ့လိုမျိုးရိုက်ခဲရတဲ့ကားလေးလည်းဖြစ်တဲ့အတွက်ပေါ့နော်ကိုကာရက်တာလည်းတကားမှအဲ့လိုမျိုးလေးတရုတ်ဆောင်ထားတာမရှိတဲ့အတွက်တော့သဘောချပါတယ်ဟုတ်မမမီတော့အခုကားကြည့်မှာပဲပြန်ပြီးတော့ဟွာဖြစ်တော့မှာဟုတ်ဟုတ်ပြောနေတာကကြည့်ခဲ့တဲ့ကားလေးရရှိခဲ့တယ်အာပြောနေနေတော့အဲ့မှာတစ်ခါပြောရင်တစ်ခါထိုင်ကြည့်နေရပဲဒီကြားရကိုမင်းဦးကအရင်ရည်တန်းတော့ပို့ဆိုးတာပေါ့အာဒါပေမဲ့ तू ကလည်းအဲ့လိုပဲပြောပါတယ် तू ကလည်းတွဲခေါ်ပါတယ်အဲ့လိုမျိုးပေါ့နင်ပြောပြောဘလို့ပြောအဲ့လိုမျိုးပေါ့နော်ဟိုစိတ်ထဲမှာအရင်ကြောက်နေနေပေါ့ကိုရီးယားအဲ့လိုစကားတွေမှားသွားမှာတော့ကိုအိုက်တင်ဟိုဘက်ကစကားကိုအာယုံဆိုင်လိုက်တဲ့အတွက်အိုက်တင်ကတမျိုးဖြစ်သွားမှာတော့အရင်စိုးရင်ခဲ့တာပေါ့ဒါပေမဲ့တော့အဆင်ပြေမယ်လို့တော့ထင်ပါတယ်ဟုတ်ဟုတ်ကဲ့ပါဒီကားလေးကိုပရိသတ်တွေကြိုက်လိမ့်မယ်လို့မဆာလေးကတော့မျှော်လင့်ပါတယ်နောက်ပြီးတော့လာချိပြစ်အောင်လဲကြီးကြပါလို့ဖိတ်ခေါ်ချင်ပါတယ်ဘာလို့လဲဆိုတော့အင်းလေးဒေတာရဲ့တကယ်ကိုပေါ့နော်ချစ်စရာကောင်းတဲ့ delete ထုံလန်းလေးကိုပေါ့နော်ပုံဖော်ပြီးတော့ရိုက်ထားတယ်အင်းထဲမှာလဲမဆာလေးတို့အကြာကြီးနေခဲ့ရတယ်အာအားလုံးပေါ့နော်ဒီထဲမှာပါဝင်တဲ့ director တွေ producer တွေဒီမင်းသားမင်းသမီးတွေအားလုံးကစ조사ပြီးတော့တရုတ်ဆောင်ထားတဲ့조사ပြီးတော့ရိုက်ကူးထားတဲ့ကားလေးတကားဖြစ်တဲ့အတွက်လာရောက်အားပေးချပါလို့အားလုံးကိုဖိတ်ခေါ်ချင်ပါတယ်ရှင်ဟုတ်ရှိတာတခုကတော့ဘယ်လိုပြောရမလဲအဲ့လိုအိမ်ပြန်ခြင်းတာလေးရေးထဲမှာပဲနေရတာကြာတော့လေအဲ့လိုဟုတ်အဲ့လိုမျိုးပေါ့နော်လမ်းလျှောက်ချင်တာပေါ့ကိုကလမ်းကြာကြာလျှောက်ချင်တာပေါ့လမ်းမလျှောက်ပါဘူးလေပေါ်တက်လိုက်ဟိုတယ်ခန်းနဲ့ပြန်ရောက်လိုက်အဲ့လိုမျိုးဟိုအိမ်ခန်းဆိုအိမ်မှာသွားရိုက်လိုက်ဆိုတော့လေအဲ့လိုလေးပါပဲဟုတ်ဟုတ်ကဲ့ဟိုဟာပေါ့အဲ့ကားလေးကအရင်တော့ကတော့အဲကျမတို့ပေါ်ကျုံခြံနေရနေပြီတော့ပေါ့နော်ဘိုင်းရှင်ရှိတယ်မကျူးကျော်啊ဆိုပြီးတော့လာပြီးသားပါအခုဟေးပလေးမှာဒါပြန်ပြီးတော့တွင်တာပေါ့နော်အာတွင်တာဆိုဒီနေ့စလွင်မှာမှတ်မဲ့ရဒီနေ့စလွင်တာဒီနေ့စလွင်မှာဆိုအဲအဲ့လိုပါပဲမဆာလေးဒီ2023မှာတော့အဲ့လိုပေါ့နော်ဆက်ကာရက်တာဆန်းဆန်းလေးတွေပေါ့တခါမှတရုပ်ဆောင်ထားတာမရှိရကာရက်တာဆန်းဆန်းလေးတွေကိုတရုပ်ဆောင်ထားတယ်အဲ့ဒီပိုင်းရှင်မှာလည်းအဲ့လိုပါပဲစ조사ပြီးတော့ဆရာဝမတယောက်ဒါပေမဲ့ငေးချင်ဦးနဲ့ပြန်တွေ့တဲ့ခါမှာအဲ့လိုမျိုးဖြစ်ပြတဲ့ဟာလေးတွေပေါ့အဲ့ဒါပိုင်းရှင်ရှိတယ်မကျူးကျော်ရာ series လေးကိုလည်း hey play မှာပေါ့နော်အာဝင်ရောက်ကြည့်ရှုပေးကြပါအုံးလို့ဖိတ်ခေါ်ချင်ပါတယ်ရှင့်ဒီကနေ့ဟုတ်ကျေးဇူးတင်ပါတယ်နော်အားလုံး